ခင်ယူမီခေတ်ဆိုပြီးတော့မြန်မာရုပ်ရှင်လောကမှာတခက်တွင်ခဲ့ပူပြီးမြန်မာမျိုးသမီးလေးတွေကိုခင်ယူမီရဲ့ဝက်စားဆင်ရင်ပုံနဲ့လွှတ်မိုးခဲ့တဲ့ကာလတခုရှိခဲ့ပူပါတယ်။ကန္နဝင်မင်းသမီးကြီးခင်ယူမီဟာမင်းသမီးကြီးတက်လက်လေးဖြစ်သလိုကန္နဝင်အစိုးရကြီးတူလည်းဖြစ်ပါတယ်။စုံတော်မြိုင်ချင်းနေညတူတူရဲ့အလူရှင်အဝါရောင်ချေစတဲ့တည်သချင်းတွေဟာခင်ယူမီတည်ဆူခဲ့တဲ့တည်သချင်းတွေဖြစ်ပါတယ်။နမေကြီးရုပ်ရှင်ဇာကားကြီးများစွာကိုရိုက်ကူးခဲ့တဲ့မင်းသမီးကျော်တလက်ဖြစ်ပြီးနမေကြီးဇာကားကြီးတွေဖြစ်တဲ့ဤဘဝဝဲကိုပိုင်မြတ်တာရွှေကြီးငွေကြီးတန်းပါလို့သက်စတဲ့ဇာကားကြီးတွေရိုက်ကူးထားတဲ့မင်းသမီးကျော်ကြီးတလက်လည်းဖြစ်ပါတယ်ဒီကနေ့ဆယ်လူဒီယာ channel မြန်မာကနေတင်ဆက်ပေးဖို့အတွက်ရွေးချယ်ပေးထားတဲ့မင်းသမီးကြီးကတော့ကိုပိုင်မြတ်တာရွှေကြီးငွေကြီးတန်းပါလို့စားရရုပ်ရှင်ဇာကားကြီးတွေရဲ့အကယ်ဒမီစုနှစ်စုကိုစုခူးနိုင်ခဲ့တဲ့မင်းသမီးကြီးတလက်ဖြစ်တဲ့မင်းသမီးကြီးခင်ယူမီရဲ့ဘဝဖြတ်သန်းပုံအကြောင်းအရာတွေကိုပြည့်ပြည့်စုံစုံတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်။အကယ်ဒမီမင်းသမီးကြီးခင်ယူမီရဲ့အမည်အရင်းမှာမေးဖြစ်ပါရယ်။ဖခင်ဦးရွှေစွန်မိခင်ဒေါ်ချင်မြိုင်တို့ကနေ1939ခုနှစ်မတ်လ23ရက်နေ့မှာဝေးဖွားခဲ့တာဖြစ်ပါရယ်။ငွေချင်းနှစ်ယောက်ရှိပြီးညီမငယ်ခင်ယူစွေမှလည်းအဆိုတော်တူဦးဖြစ်တယ်လို့သိရပါရယ်။မင်းသမီးကြီးခင်ယူမီရဲ့ငယ်အမီမှာဘီဟွားဆိုပြီးတော့ဖြစ်တယ်လို့သိရပါတယ်။မိသားစုထဲမှာခင်ယူမီဟာသမီးအကြီးဆုံးဖြစ်တယ်လို့သိရပါတယ်။ခင်ယူမီဟာ1951ခုနှစ်မှာစိန့်ဖရန့်ကွန်ဗန့်ကျောင်းနဲ့1955မှာရန်ကုန်မြို့နိုင်ငံတော်မင်းကလေးများအထက်တန်းကျောင်းတို့မှာတက္ကသိုလ်ဝန်ထမ်းအထိပညာသင်ကြားခဲ့ပါတယ်။မင်းသမီးကြီးဟာအစိုးရတရားအဖြစ်နဲ့ဂီတနေပေတဲ့ကိုဝင်ရောက်လာခဲ့တာဖြစ်ပြီးတော့ဂီတနေပေတဲ့ကိုစတင်ဝင်ရောက်ခဲ့တဲ့ခုနှစ်က1955ခုနှစ်ဖြစ်တယ်လို့သိရပါတယ်ရှင်။ထိုစဉ်ကခင်ယူမီဟာရှစ်တန်းကျောင်းသူအရွယ်ပဲရှိပါသေးတယ်။မိသားစုများနဲ့တည်ရည်ဆရာမျိုးမတီတို့ရင်းနှီးမှုကြောင့်ဂီတပိမှန်တီဝိုင်းနဲ့ထိုကာလတုန်းကဝင်တမီယာကနေထုတ်လွှင့်နေတဲ့မြမတန်မှာတချင်းစဆူဖြစ်ခဲ့ပါတယ်။ဆရာမျိုးမတီကမေပကြီးတချင်းကိုရေးပေးပြီးအစိုးရအမိကိုလည်းမေပကြီးဟုပေးခဲ့ပါတယ်။တေးပိမှန်တူရိယာဖွဲ့သို့ရောက်တဲ့အခါမှာတော့ခင်ယူမီနာမည်နဲ့တည်ဆူခဲ့တယ်လို့သိရပါတယ်ရှင်။ထိုခေတ်ကအခုခေတ်လိုတိတ်နဲ့အတန်သွင်းပြီးမှလွှင့်ရတာမျိုးမဟုတ်ဘဲနဲ့တီဝိုင်းနဲ့ဓာတ်ရိုက်ဆိုပြီးဓာတ်ရိုက်လွှင့်ထုတ်ရတဲ့စနစ်ဖြစ်ပါတယ်။ကာလာဘော်တီဝိုင်းအဖွဲတစ်ဖွဲတည်ဆူလွှင့်ထုတ်တဲ့အထက်ကပြည်သက်ကြိုက်မဲ့အစိတ်မီတချင်းများကိုသာတပြားတချင်းနေနဲ့သတ်မှတ်ပြီးမြမတန်မအကြိမ်ကြိမ်ထုတ်လွှင့်ပေးတဲ့စနစ်ဖြစ်ပါတယ်။ခင်ယူမီရဲ့ဂီတဆရာများမှာမြို့မတီကိုမြကြီးကိုမျိုးလိုင်တို့ဖြစ်ကြပါတယ်တေးပိမှန်တူရိယာအဖွဲ့မှာခင်ယူမီဟာအောင်မြင်ကြကြလူကြိုက်များတဲ့တီးသချင်းတွေကိုတည်ဆူခဲ့ပါတယ်မင်းသမီးကြီးခင်ယူမီပထမဆုံးတော့တည်ဆူခဲ့တဲ့တီးသချင်းဟာမေပကြီးဆိုတဲ့တချင်းပဲဖြစ်ပါတယ်မင်းသမီးကြီးကိုတိုင်ကပကြီးဆွဲတာကိုဝါသနာပါသူဖြစ်တဲ့အတွက်တေးရည်ဆရာမမေပကြီးဆိုတဲ့တီးသချင်းကိုရေးပေးခဲ့တာဖြစ်တယ်လို့ဆိုပါတယ်နမေကြီးတပြားတီးသချင်းတွေကတော့ရိုင်းနေစင်ရောလူညိုရင်စုံတော်မြိုင်မြစ်တာမူပိုင်းငွေကျဲလေးများပမာမိုးနှမလေးနှုတ်ဆက်လွားမုတ်စီကျော်အစရှိရဲ့တည်တချက်တွေပဲဖြစ်ပါတယ်ခင်ယူမီအသက်18 19နှစ်အရွယ်မှာတော့ဒါရိုက်တာဦးချင်းစိန်ကလက်တွဲခေါ်ဆောင်မှုနဲ့အတူအသက်လူအမည်ရတဲ့ရုပ်ရှင်ဇာကားကြီးတကားကိုလက်ခံရိုက်ကူဖို့စီစဉ်ခဲ့ပေမဲ့လည်းဒါရိုက်တာကြီးဟာအသက်ဇာကားကမင်းသမီးငိုရတဲ့ဇာကားဖြစ်တာကြောင့်ပို့ဝပပကားလေးတကားနဲ့ပွဲထုတ်လိုက်တဲ့လို့ဆိုပြီးဒါရိုက်တာဦးလာတင်ကိုအပ်လိုက်ပါတယ်အသက်ဇာကားရိုက်ကူမှုကိုခက်တခဏရက်ဆိုင်ပြီးတော့ပထမဦးဆုံးဇာကားတကားအနေနဲ့ဒါရိုက်တာဦးလာတင်ရိုက်ကူတဲ့ဤဘဝဝေဟာတာကားမှာအဲ့ဒီခေတ်ခါတုန်းကနမေကြီးဟာသာတယုဆောင်ဖြစ်တဲ့ဥဖိုးပါကြီးနဲ့တွဲပြီးတယုဆောင်ခဲ့ရပါတယ်။ဒါကြောင့်ဒေါ်ခင်ရှုမီရဲ့ပွဲဥရက်ရုပ်ရှင်ကားကြီးဟာဤဘဝဝဲလို့အမှတ်တမ်းတင်ရမှာဖြစ်ပါတယ်ရှင်။ခင်ယူမီဟာဂီတနဲ့မှတဆင့်ရုပ်ရှင်နဲ့တို့ဂီတစာစုဥစိန်မြမောင်နဲ့အကယ်ဒမီဖိုးပါကြီးတို့ကျေးဇူးကြောင့်ရောက်ရှိခဲ့တာဖြစ်ပါတယ်။ရုပ်ရှင်နဲ့တွင်လည်းခင်ယူမီရဲ့ဆရာများမှာဆရာဦးချင်းစိန်ဒါရိုက်တာဦးတင်လှဆရာကြီးဥတုခနဲ့မင်းသားကြီးဥကျော်ဆွေတို့ပဲဖြစ်ကြပါတယ်။ fashion မိုင်းကိုလည်းဝါသနာပါပြီးအစိုးရဘဝကနေတယုဆောင်ဘဝဖြစ်လာတဲ့ဒေါက်ခင်ယူမီဟာ fashion မျိုးစုံကိုလည်းစမ်းသစ်တီထွင်ဝတ်ဆင်လာနိုင်ပြီးတော့မြန်မာနိုင်ငံတလွားမှာခင်ယူမီ fashion ဆိုပြီးတော့နာမည်ကြီးလာခဲ့ပါသေးတယ်။ gucci ရေပန်းစားနေတဲ့ fashion တစ်မျိုးဖြစ်တဲ့ဒူအောင်ရောက်တဲ့ skirt fashion ဟာဒေါက်ခင်ယူမီတီထွင်ခဲ့တဲ့ fashion design တစ်မျိုးဖြစ်ပြီးတော့ထိုခေတ်ကလေသူမ fashion လို့လူကြီးများကဩဘာပြုခြင်းခံခဲ့ရပါတယ်။နောက်တဲ့ဇပင်ဖက်ရှင်နဲ့ပတ်သက်လို့လေငယ်တိတ်တက်တဲ့မှာဘူးပွင့်တရံအပွင့်ဖော်ရတဲ့ဇပင်အပြင်
ဘီဟိုင်းလို့ခေါ်တဲ့ပြားအောင်သပင်ပုံစံ fashion ကလည်းမင်းသမီးကြီးခင်ယူမေတီထွင်ခဲ့တဲ့သပင်ပုံစံပဲဖြစ်ခဲ့ပါတယ်။ရုပ်ရှင်မင်းသမီးအဖြစ်ရုပ်ရှင်ဇာတ်ကားပေါင်းများစွာကိုရိုက်ကူးခဲ့ရပြီးတော့ပုံများတဲ့ဆိုတဲ့ဇာတ်ကားကိုရိုက်ကူးခဲ့ပါတယ်။မင်းသမီးကြီးခင်ယူမေကို Academy ခင်ယူမေလို့ခေါ်တွင်စေခဲ့တဲ့ဇာတ်ကားကြီးကတော့ကိုပိုင်မြတ်တာဆိုတဲ့ဇာတ်ကားကြီးပဲဖြစ်ပါတယ်။ကိုပိုင်မြတ်တာဇာတ်ကားကြီးကို1962ခုနှစ်မှာမန္တလေးရုပ်ရှင်ကရိုက်ကူးခဲ့တာဖြစ်ပြီးထိုဇာတ်ကားကြီးနဲ့ပထမဦးဆုံးအမျိုးသမီးပညာသင်ဆုကိုရရှိခဲ့တာဖြစ်ပါတယ်။ကိုပိုင်မြတ်တာရုပ်ရှင်ကားကြီးကိုမင်းသားကျော်ထွန်းဝေနဲ့ရိုက်ကူးခဲ့တာဖြစ်ပြီးအသက်စိုးပိုင်းချစ်လွန်းလို့မိအတွက်မောင်သိစတဲ့ဇာတ်ကားကြီးတွေကိုမင်းသားကျော်ထွန်းဝေနဲ့ရိုက်ကူးခဲ့တာဖြစ်ပါတယ်။စုပေးပွဲကျင်းပချိန်မှာမင်းသမီးကြီးခင်ယူမီဟာတန်တောင်ဘောဂလီတော်ထဲမှာပလဲမျက်ရည်စကားကိုသွားရောက်ရိုက်ကူးနေတဲ့အချိန်ဖြစ်တာကြောင့်မလို့ရုပ်ရှင်စုကိုလာရောက်မယူနိုင်ခဲ့ပါဘူး။ဒါရိုက်တာလည်းဖြစ်မင်းသားလည်းဖြစ်တဲ့မင်းသားကြီးကျော်စွေနဲ့အဆိုပါပလဲမျက်ရည်စကားကြီးကိုရိုက်ကူးခဲ့တာဖြစ်ပြီးစစ်ကားလို့လည်းသိရပါဗျ။မိုးရုပ်ရှင်ထုတ်လို့ရမှာအစီအစဉ်ရိုက်ကူးထားတဲ့စကားဖြစ်ပြီးတော့တခြားကဏ္ဍဝင်စစ်ကားကြီးတွေဖြစ်တဲ့အချစ်တပွဲစစ်ပွဲတရာနှလုံးသားနဲ့အသက်ကိုနှိမ်၍ညတိုက်ပွဲစတဲ့ဇာကားကောင်းတွေနဲ့အတူခေစားခဲ့တဲ့ဇာကားကြီးတကားလည်းဖြစ်ပါတယ်။ဒီဇာကားကြီးမှာတွဲဖက်ပောင်ဝင်သရုပ်ဆောင်ခဲ့တဲ့မင်းသားကြီးကျော်စွေဟာမင်းသမီးကြီးခင်ယူမေနဲ့1965ခုနှစ်မှာလက်ထပ်ခဲ့ပြီး1982ခုနှစ်မှာသားဖြစ်သူအောင်ကျော်မိုးကိုမွေးဖွားခဲ့ပါတယ်။မင်းသားကြီးကျော်စွေကကျော်စွေဆန်းလို့အမည်ပေးခြင်းခံရတော့လေမင်းသမီးကြီးခင်ယူမေကတော့အောင်ကျော်မိုးလို့သာအမည်မှတ်တင်စေခဲ့ပြီးတားဖြစ်သူဟာအမေရိကန်နိုင်ငံမှာနေထိုင်ပါတယ်။ခင်မွန်းဖြစ်သူကျော်စွေနဲ့ရုပ်ရှင်ဇာတ်ကားအများပြားရိုက်ကူးခဲ့ပြီးနာမည်ကြီးရဲ့ဇာတ်ကားတွေကတော့လက်ဦးစရာတင်မောင်ဆွေနဲ့မိုးဆန္နာမန်လျှော့လီအောင်စောခန့်ငယ်မချူတာသည်တခြားကဘာကချစ်သူရဲ့အစရှိရဲ့ဇာတ်ကားတွေပဲဖြစ်ပါတယ်။မင်းသမီးကြီးခင်ယူမေကိုမေးလို့လဲချစ်စနိုးခေါ်ဝေါ်ကြပြီးရုပ်ရှင်ပိုစတာတွေမှာမေးလို့ကြော်ညာကြပါတယ်။ကိုပိုင်မြတ်တာဇာတ်ကားကြီးနဲ့မင်းသမီးကြီးခင်ယူမေကပထမဦးဆုံးအကယ်ဒမီရရှိခဲ့ပေမဲ့စုကိုမယူနိုင်မင်းဒေါ်ခင်ယူမေကိုစားတရုတ်ဆောင်ဒါရိုက်တာဘိုဘကိုကစုတက်ယူပေးခဲ့ပါတယ်။1985ခုနှစ်မှာတော့ဒါရိုက်တာဦးသူခရိုက်ကူးခဲ့တဲ့ရွှေကြည်ငွေကြီးတန်းပါလို့ဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးနဲ့အမျိုးသမီးဇက်ဆောင်စုကိုနောက်တစ်ကြိမ်စုခူးရရှိခဲ့ပါတယ်။ရွှေကြည်ငွေကြီးတန်းပါလို့ဆိုတဲ့ဇာတ်ကားကြီးကိုဒါရိုက်တာဦးသူခရိုက်ကူးခဲ့ပြီးမင်းသားညွန့်ဝင်းချိုပြုံအောင်ပိုအစရှိတဲ့တရုတ်ဆောင်တွေနဲ့တရုတ်ဆောင်ပုံဖော်ခဲ့ပါတယ်။ဒါရိုက်တာဦးသူခဟာလေဒီဇာတ်ကားကြီးမှာအကောင်းဆုံးဒါရိုက်တာဆုကိုရရှိခဲ့ပါသေးတယ်။အကယ်ဒမီမင်းသမီးကြီးမေနွဲ့လည်းပါဝင်ခဲ့ပြီးတော့ဒီဇာတ်ကားကြီးမှာအကောင်းဆုံးအမျိုးသမီးဇာတ်ပုဆုကိုရရှိခဲ့ပါတယ်။ဒီဇာတ်ကားကြီးထဲမှာရွှေကြည်ငွေကြီးတန်းပါလို့ဆိုတဲ့ဇာတ်ဝင်တရားနာမည်ကြီးဇာတ်ဝင်တီးပဲဖြစ်ပါတယ်။ပန်းနေနေဝီဆိုတဲ့ဇာတ်ကားကြီးကိုရိုက်ကူးခဲ့ပြီးနာမည်ကြီးဇာတ်ကားကြီးတကားဖြစ်ပါတယ်။အကယ်ဒမီမင်းသားကြီးညွန့်ဝင်းနဲ့တွက်ဖက်သရုပ်ဆောင်ထားတာဖြစ်ပြီးဒါရိုက်တာမောင်ဝါနာကနေရိုက်ကူးပုံဖော်ထားတာပါ။ပန်းနေနေဝေဆိုတဲ့ဇာတ်ကားကြီးမှာပန်းတွေကိုဝိုးဝေးဆဆပြင်ဆင်ထားတဲ့တက္ကသိုလ်ကျောင်းသူလေးဝိုးဝေးလွင်ဆိုတဲ့ဇာတ်ရုံနေရာကနေသရုပ်ဆောင်တာဖြစ်ပါတယ်။ပန်းနေနေဝေဆိုတဲ့ဇာတ်ကားကြီးရဲ့နောက်ခံတေးသချင်းဖြစ်တဲ့ပန်းတွေနဲ့ဝေသချင်းဟာလည်းနာမည်ကြီးတေးသချင်းဖြစ်ပြီးတော့မင်းသားကြီးသူ့မောင်ကနေတည်ဆို့ထားတာဖြစ်ပါတယ်။နောက်ထပ်နာမည်ကြီးဇာတ်ကားကြီးတကားဖြစ်တဲ့ချစ်အမားဆိုတဲ့ဇာတ်ကားကြီးမှလည်းပါဝင်ရိုက်ကူးခဲ့ပါတယ်။မင်းသားကြီးဇော်လင်းနဲ့အတူတူရိုက်ကူးထားတဲ့ဇာတ်ကားဖြစ်ပြီးမင်းသမီးချိုပြုံအန်ဂျော်ဂျော်လီဆွေတို့ကနေပါဝင်သရုပ်ဆောင်ထားပါတယ်ဒီဇာတ်ကားကြီးကိုဒါရိုက်တာဦးသူခရိုက်ကူးခဲ့ပြီးသူခရုပ်ရှင်ထုတ်လို့ရေးကနေထုတ်လွှင့်ခဲ့တာဖြစ်ပါတယ်ပုံပမာမလိခချစ်သူမင်းကရောမန်လျှော့လီအောင်စောခန့်ငယ်မွှေလွန်းသည့်ပန်းမြစ်တာစာတစ်ပုဒ်ယူပကလျာစတဲ့ဇာတ်ကားကြီးတွေကိုလည်းရိုက်ကူးခဲ့ပါသေးတယ်ရန်ကုန်မြို့ကပ္ပာရေးဖရာလမ်းဘေးကလမ်းသွယ်တစ်ခုဖြစ်တဲ့သီရိမင်္ဂလာရှိတာလမ်းသွယ်ထဲမှာမြေနှက်ကွက်ပိုင်ဆိုင်ခဲ့ပြီးမျက်နှာစာအကွက်ကိုတိုက်ဆော့အငားချပြီးအတွင်းဘက်ကအကွက်မှာကိုယ်တိုင်နေထိုင်ဖို့တိကျဆောက်လုပ်နေထိုင်ခဲ့ပါတယ်။မင်းသမီးကြီးခင်ယူမေဟာအသက်အရွယ်ကြီးလာတဲ့အခါမှာကြာရဇယုတ်ကိုတရုတ်ဆောင်နိုင်သေးပေမဲ့တရုတ်ဆောင်အလုပ်ကိုမလုပ်တော့ပဲ2014ခုနှစ်ဇန်နဝါရီလ23ရက်နေ့မှာရန်ကုန်မြို့မှာကွယ်လွန်သွားပါတယ်။ကွယ်လွန်ချိန်မှာအသက်89နှစ်ရှိပြီဖြစ်ပြီးအတူနေအမကြီးတယောက်ကြံ့ရစ်ခဲ့ပြီးအမေရိကန်ပြည်ထောင်စုမှနေထိုင်တဲ့သားနဲ့မိသားစုကြံ့ရှိခဲ့ပါတယ်။တည်တချင်းများစွာတည်ဆုခဲ့တဲ့မင်းသမီးကြီးခင်ယူမေရဲ့အောင်မြင်ခဲ့တဲ့တည်တချင်းတွေကတော့ရိုင်းနေစင်ရောစောင်းအမီပန်းမာလာငွေကြေးလေးများပမာကြာခင်စိန်စားတဲ့တည်တချင်းတွေပါဝင်ရုပ်ရှင်ဇုံဝင်တည်တချင်းတွေဖြစ်တဲ့ပျော့ပျော့ပပရုံကလေးရွှေမန်းမီ
စကားတကတူသက်ဆိုင်သူတို့အစရှိရဲ့တည်သချင်တွေကိုတည်ဆိုခဲ့ပါတယ်။တေခေမြမမျိုးသမီးများရဲ့ချက်စရာဖက်ရှင်ကိုတခေပြောင်းပေးနိုင်တဲ့မင်းသမီးကြောကြီးတက်လက်လေးဖြစ်တဲ့မင်းသမီးကြီးခင်ယူမေရဲ့အကြောင်းကိုတင်ဆက်ပေးခဲ့ရပါပဲပါတယ်ရှင်။နမေကြီးရုပ်ရှင်စကားကြီးများနဲ့တည်သချင်များစွာကိုတည်ဆိုခဲ့တဲ့မင်းသမီးကြောကြီးအကယ်ဒမီခင်ယူမေကိုပရိသတ်များအားလုံးလွမ်းဆွတ်တတိယနေမယ်လို့ထင်ပါတယ်။တ िश ူအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပင်တင်ရှိပါတယ်ရှင်။နောက်ထပ်ပရိသတ်ကြီးကိုသိချင်တဲ့အနုပညာရှင်များရှိခဲ့ရင် comment box မှာခြာရေးပေးခဲ့လို့ရပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရရှင်။